လူဒါဇင်ပေါင်းများစွာတေဆုံးခဲ့ရတဲ့ဗဟိုအာရှနိုင်ငံမှာစူဘူအောင်ကြွမှုတွေအပြီးဝမ်းနည်းပူဆွေးမှုအထိမ့်မှန်ဖြင့်မော်စကိုမြို့ကာဇက်စတန်တန်ယုံရှိမှာကာဇက်လူမျိုးများရွှေ့ပြောင်းနေထိုင်သူတွေကပန်းတွေလာချခဲ့ကြပါတယ်။ကာဇက်စတန်သမ္မတတိုကယက်ကတော့နိုင်ငံရဲ့တမိုင်းဝင်မငြိမ်မသက်ဖြစ်ပွားခဲ့မှုတွေကိုအာနာသိမ့်ဖို့ကြိုးပမ်းမှုအဖြစ်ဇန်နဝါရီလ10ရက်တနင်္လာနေ့ကပြောကြားလိုက်ပြီး၎င်းရဲ့လုံခြုံရေးတာဝန်ဆောင်ရွက်မှုတွေအတွင်ငြိမ်းချမ်းစွာဆန္ဒပြသူတွေကိုဘယ်တော့မှပြစ်ခတ်မှာမဟုတ်ကြောင်းကတိပြုပြောကြားခဲ့ပါတယ်။အကွင့်အရေးကိုစောင့်နေတဲ့လက်နက်ကိုင်စစ်သွေးကြွတွေကဆန္ဒပြပွဲတွေမှာပါဝင်လာကြတယ်။အဓိကရည်ရွယ်ချက်ကဖွဲ့စည်းပုံအခြေခံဥပဒေကိုပြတ်ပြားအောင်အစိုးရအဖွဲ့အစည်းကိုဖျက်ဆီးဖို့နဲ့အာနာသိမ့်ဖို့ကြံရွယ်မှုဖြစ်ပါတယ်လို့၎င်းကဆိုပါတယ်။လောက်စားစီစဉ်မြင့်တက်မှုနဲ့ပတ်သက်ပြီးဆိုဗီယက်ဟောင်းကာဇက်စတန်နိုင်ငံအနောက်ပိုင်းမှာယခုလအစောပိုင်းကဖြစ်ပွားခဲ့တဲ့မကြုံစဘူးမငြိမ်သက်မှုများဖြစ်ပေါ်လာခဲ့ပါတယ်။စူဘူအုံကြွမှုအတွင်ဒါဇင်နှစ်ချီ၍တည်ဆုံးခဲ့ရပြီးလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့နှိမ်နှင်းမှုများအတွင်လူပေါင်း 8,000 နီးပါးကိုဖမ်းဆီးထိန်းသိမ်းထားကြောင်းပြည်ထောင်စုဝန်ကြီးဌာနကတနင်္လာနေ့အစောပိုင်းမှာပြောကြားလိုက်ပါတယ်။အခြားသောဆိုဗီယက်ဟောင်းနိုင်ငံခေါင်းဆောင်များနဲ့တွေ့ဆုံစဉ်မှာမိမိရဲ့လုံခြုံရေးတပ်ဖွဲ့တွေအနေနဲ့ငြိမ်းချမ်းစွာစုဝေးဆန္ဒပြသူတွေကိုပြစ်တတ်မှာမဟုတ်ကြောင်းတိုကယက်ကပြောကြားခဲ့ပါတယ်။ကျွန်တော်ဘယ်တော့မှမပြစ်ခိုင်းပါဘူး။ငြိမ်းချမ်းစွာဆန္ဒပြသူတွေကိုဘယ်တော့မှပြစ်ခတ်မှာမဟုတ်ပါဘူးလို့၎င်းကဆိုပါတယ်။စူဘူအုံကြွမှုများအတွင်မော်စကိုဥဆောင်တဲ့ CSTO စစ်ဖက်မဟာမိတ်အဖွဲ့ဟာတိုကယက်ထံကတောင်းဆိုမှုအပြီးတပ်ဖွဲ့ဝင်2500ကိုနိုင်ငံသို့စေလွှတ်ခဲ့ပါတယ်။တနင်္လာနေ့ကရုရှားခေါင်းဆောင်ဗလာဒီမီယာပူတင်အပါအဝင် CSTO နိုင်ငံခေါင်းဆောင်များနဲ့တွေ့ဆုံစဉ်မှာကာဆက်သမ္မတကမကြားခင်မှာရုရှားဦးဆောင်တဲ့မစ်ရှင်ကိုအဆုံးသတ်တော့မှာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။